ပြန်ပရွှေပေါက်ဈေးထက်ဈေးလျှော့တာကြောင့်မန္တလေးတိုင်းရွှေလုပ်ငန်းရှင်များအသင်းကရောင်းချနေတဲ့မီးလင်းရွှေတွေကိုလာရောက်ဝယ်ယူသူများပြားနေပြီးဒီကနေ့ဇွန်23ရက်မှာတော့တစ်ကြက်သားကိုငွေကြက်33,000နဲ့ရောင်းချနေတယ်လို့သိရပါဗျ။ဇွန်19ရက်မိုးလဲပိုင်းကစပြီးမန္တလေးတိုင်းရွှေလုံငန်းရှင်များအသင်းကမီးလင်းရွှေတွေကိုတစ်ကြက်သားကိုငွေကျပ်35,000နှုန်းနဲ့စတင်ရောင်းချပေးခဲ့တာဖြစ်ပါတယ်။ဇွန်20ရက်မှာရောင်းချပေးတဲ့ဈေးနှုန်းဟာရွှေတစ်ကြက်သားကိုငွေကျပ်34,000နှုန်းဖြစ်ပြီးဇွန်21ရက်နဲ့ဇွန်22ရက်မှာငွေကျပ်33,500ဇွန်လ23ရက်မှာ33,000နဲ့ဈေးထပ်မံလျှော့ချရောင်းချခဲ့တာဖြစ်ပါတယ်။အပြင်ဈေးထက်တက်တာတော့ဒီမှာလာဝယ်ကြတဲ့သူများလာတယ်။ဒီနေ့ဆိုသိတာရဲလို့မန္တလေးတိုင်းရွှေလုံငန်းရှင်များအသင်းကတာဝန်ရှိသူတို့ကပြောပါရယ်။စတင်ရောက်ချတဲ့ဇွန်19ရက်မှာလာရောက်ဝယ်ယူသူ90ခန့်ရှိပြီးဇွန်20ရက်နဲ့21ရက်နေ့တွေမှာလူ60ကျော်လာရောက်ဝယ်ယူခဲ့တယ်လို့အဆိုပါတာဝန်ရှိသူကဆက်လက်ပြောပါရယ်။ဒီနေ့လာဝယ်တဲ့သူကတန်းစီတာရင်80လောက်ရှိနေပြီ။ကျွန်တော်တို့ကဗန်ပိတ်ချိန်ဆိုတန်းပိတ်တယ်။စိရင်ကတော့ဘလောက်ထိရောင်းလိုက်ရတယ်လဲဆိုတာမသိသေးဘူး။ဗန်နဲ့ချိတ်ဆက်ပြီးမှဝယ်လို့ရတာဆိုတော့ဗန်ပိတ်တာနဲ့ကျွန်တော်တို့စီကအယောင်ပိတ်တယ်လို့မန္တလေးတိုင်းရွှေလုံငန်းရှင်များအသင်းတာဝန်ရှိသူတဦးကပြောပါရယ်။အသင်းမှာရွှေဝယ်ယူမယ်ဆိုပါကအသင်းသားကလွယ်ပြီးဘယ်သူမှစိုးလွတ်လပ်စွာလာရောက်ဝယ်ယူနိုင်ပြီးအိမ်နောက်စုဇယားမှတ်ပုံတင်မူရင်းနဲ့မိတူယူဆောင်လာရမှာဖြစ်ကြောင်းနေ့စဉ်မိုးတက်12နာရီကနေညနေ4နာရီအထိရောင်းချမှာဖြစ်တယ်လို့သိရပါရယ်။ဇွန်22ရက်ကမန္တလေးတိုင်းဒေသကြီးရဲ့ရွှေစင်းနှုံဟာတစ်ကြက်သားကိုငွေကျပ်33သိန်းနီးပါးရှိနေကြောင်းမန္တလေးတိုင်းရွှေစင်းကွက်အတွင်းကသိရပါဗျ။ရွှေစင်းနှုံတွေမြင့်တက်နေတာကြောင့်မန္တလေးတိုင်းနဲ့ရန်ကုန်တိုင်းကရွှေလုံငန်းရှင်တချို့ကိုသက်ဆိုင်ရာကခေါ်ယူမေးမြန်းဆွေးနွေးမှုတွေရှိခဲ့ပါဗျ။